ပြောဖြစ်တဲ့ချိန်ပါရီတာ Oh သူစနဲ့ရင်ခုန်တဲ့ခန်းစားနေရတဲ့ခနာကိုနှစ်ချိုင်မိပါတယ်ဒူဘဝကိုလွန်မောလွန်သူရဲ့မင်းလေးနဲ့တို့ရဲ့ကြာကခင်မဲ့မှုစီ โอ้ดูชีดูกูเวลาจึงเป็นเมมาเปียวเยเลบัวมาเนเจตุยเนมาเปียวเยบาโนเซโลนิตาโอ้เมลีกูซูเซตูเดลวันเจมาอกูเมียนูเรตเชลีเมียกู ดาวกูตีใจเธอก็ไม่อยู่เลยมาตีใจอดวงอยู่ท่าโอ้เมลีกูสู้ใจตัวเดียวแล้วเจ๊มาอกูเนี่ยรู้ได้แต่เชื่อเลยอย่ากูดันเต็มมาบ้าดาวกู ไม่อยู่เลยไม่ตีใจอดุกะอยู่เวทาอีเล่ขอเลยดานี่เลยเนาะอิมตันก้าวมาเลยแกมะจั่นทมองซงเปียวไปบ่าวโหลปั่นจาไปได้ တချင်းတပုတ်မှာလေတကယ်အသက်ကအဆုံးသက်ကလေးတွေပဲဒီလားဆိုတော့တားရဲ့အာသာချက်ကဘာလဲဆိုလို့ရှိရင်အဆုံးသက်ကလေးတွေတိတ်လာတာပဲတချင်းတပုတ်မှာအဲ့ဒါအနှစ်သာရပဲတချင်းဘလောက်ပဲခက်ခက်အဆုံးသက်ကိုညင်ညင်တတတာချနိုင်တဲ့အဆူတော်ကတကယ်အဆူရှင်ကောင်းပါပဲခွန်ယူပါတယ်ရှင့်ကံကောင်းပါစေနော်မဆွေအမလည်းအမြဲတမ်းသားတို့သမီးတို့ပြောဖြစ်ပါတယ် အဲ့ဒီတချင်းတပုတ်ကိုဒီဆိုတဲ့နေရာမှာအဆုံးပိုင်းအထိကုန်မှာတာဝန်ရှိတယ်လို့ပြောမှုပါတယ်เนาะအဲ့တော့သားကတာဝန်ရှိရှိနဲ့ဟိုးအရင်တုန်းကကိုစိုးလွန်လွန်ဒီဆိုတော့ကလည်းအင်မတန်ကိုလူကြိုက်များတဲ့တချင်းတပုတ်ဖြစ်ခဲ့တယ်လို့အခု သားဆိုလိုက်တဲ့နေရာမှာလဲအခု ကျေးဇူးလက်တင်တယ်ဒီသချင်းကိုအင်မတန်ကောင်းမွန်အောင်တည်ဆဲရတဲ့အတွက်အားလုံးခုကြည့်နေကြတဲ့ပရိသတ်တွေရောဘုံလုံးဖို့ ready လားသန့်ကျူခွေးလေးပြောပြပါဦးခင်ဗျာခုနကကိုရဲဟိုစီကိုကြော်တဲ့ပြောသွားလို့နှခမ်းဒီမှလေးတဲ့အသေးဆွဲတွေမဟုတ်တော့ပါဘူးမြခုံးကောင်းတဲ့ယောက်ျားလေးတွေအသေးဆွဲစောထားနိုင်သောဖြစ်သွားပါပြီယောက်ျားလေးတွေရဲ့ဘုတ်ကိုပါယူသွားမဲ့စောထားနိုင်သောလို့ပြောလို့ရပါပါခင်ဗျာ